ဖျားရဲ့နှုတ်ကပတ်တော့ဆက်လက်ပြီးကျွန်တော်တို့အာနေငယ်ပါနော်ဝင်းကမဖြစ်ပါတယ်တိတ်မကြပါဘူးဟိုနှစ်နိုင်သုံးနိုင်လေးငါးနိုင်ပါနော်ရှင်ဘောလူကတရားဟောတော့တအားကြလို့လားမသိဘူးပဒင်ပေါက်မှာထိုင်နေဥတုခုကအင်းငှက်ပြီးပြုတ်ကြတာတိတ်သွားတယ်အခုအင်းငှက်ရင်တိတ်သွားမယ်နော်တိတ်သွားမယ် တော့တော့မလို့နှုတ်ကပတ်တာနားထောင်တော့မအင်္ဂါနဲ့တည်သွားလိမ့်မယ်တိကောစငါ45စငါတိကောစငါ45အတူကဖတ်စီချင်ပါတယ်တိကောစငါ45 ဆာလာဒီကရှေးဥစွာသောလူအာဒံသည်အသက်ရှင်သောတတ္တဝါဖြစ်၏ဟုလာသည်ယခုတွင်နောက်ဆုံးသောဖြစ်သောအာဒံမူကားအသက်ရှင်စေတတ်သောဝိညာဉ်ဖြစ်အာမင်အဲ့မှာအာဒံနှစ်ယောက်ကိုတွေ့ရတယ်ပထမအာဒဟာလူသားမျိုးတွေအားလုံးရဲ့အရင်အမြစ်ဖြစ်တယ်လူဟောင်းရဲ့အရင်အမြစ် ပထမဦးဆုံးဖျားဖန်ဆင်းလိုက်တဲ့ပထမအာဒံအဲ့ဒီပထမအာဒံကဖျားမစားနဲ့ဆိုတဲ့အတီးကိုသူကစားတယ်နတ်ဆိုးကဒီအတီးကိုစားလိုက်တိတ်ကောင်းတယ်ဒီအတီးကိုစားလိုက်တိတ်ကောင်းတယ်ဖျားကပြောတာကတော့အဲ့ဒီအတီးကိုမစားနဲ့တည်သွားမယ်ဒါပေမဲ့နတ်ဆိုးကပြောတယ်မတည်ဘူးတဲ့ဖျားကဲသို့ ဖြစ်လာမယ်အဲ့တော့နတ်ဆိုးစကားနဲ့ဖျားစကားနဲ့ဒီနှစ်ခုကိုအာဒံကဘုသူ့စကားကိုနားထောင်လိုက်တယ်လဲဆိုရင်နတ်ဆိုးရဲ့စကားကိုလက်ခံလိုက်တဲ့အခါမှာအဲ့ဒီနတ်ဆိုးရဲ့စကားကိုလက်ခံခြင်းအဖြစ်စားလိုက်တဲ့အတီးကတည်ခြင်းတကူကိုဖြစ်သွားစေတယ်အဲ့တော့အဲ့ဒီပထမအာဒံထက်ကနေတည်ခြင်းဖြစ်စေတဲ့အာဒံကနေမွေးဖွားလာတဲ့လူသားအလုံးတင်းနဲ့ကျွန်တော်လူမျိုးတာမတွေ့ဘူးမတူမယ်ဒါ
အကချင်းကရင်ဘာညာတာကွဲနေတာတကယ်တကယ်အရင်အမြင့်ကဘေကလာတယ်ဆိုအဲ့ဒီပထမအာသံဒီဟူတော့အပြစ်တာလူတိုင်းကအဲ့ဒီပထမအာသံထက်နဲ့မွေးဖွားလာတာနဲ့တေဂျင်းတုံးခုကိုစင်ချက်တခါလေးခံရတယ်လူတိုင်းကလောကမှာဦးဟဲလို့မွေးဖွားလာတယ်လေကြီးတိုင်းချစ်စရာတိတ်ကောင်းတယ်ဒါပေမဲ့သူ့မှာစင်ချက်ချပြီးသွားပြီ လူစင်ချက်လဲဆိုနံပါတ်1အာဒမ်ထက်ကနေမွေးဖွားလာတဲ့လူတိုင်းရဲ့ဝိညာဉ်ကဖယားနဲ့ဆန့်ကျင်ပြီးဖယားနဲ့ဝေးပြီးတော့ဖယားနဲ့ကင်းကွာပြီးတော့ခုနကျွန်တော်ကြားခဲ့တဲ့ဝိညာဉ်ကတည်ခြင်းဆိုတဲ့အမောင်နဲ့ဖုံးနေတဲ့ဝိညာဉ်နဲ့လောကကိုရောက်လာတာပထမနံပါတ်1လူရဲ့ဝိညာဉ်ကအသေးအသေးလို့ပြောတဲ့ခါမှာအသက်မရှိတဲ့ဝိညာဉ်ကိုပြောတာမဟုတ်ဘူး ဖျားနဲ့ကင်းကွာအဆက်ပြတ်ပြီးလူကမွေးလာတယ်ဒါပေမဲ့အဲ့ဒီဝိညာဉ်ထဲမှာခန္ဓာမှာဆန့်5မျိုးရှိတယ်လေအနတ်အရတာအထီးအတွေ့ပေါ့နော်အနတ်အရတာအထီးအတွေ့ဟိုတရက်ကဘယ်သူလဲမသိဘူးပြောပြတယ်တနတ်တစ်ချက်တောင်မဖောက်ရပဲနဲ့တဲ့လူဖြူတွေထပ်ပြေးသွားရက်ွက်ရှိတယ်တဲ့ဟာဘာဖြစ်လို့လဲကင်းနေရောက်လာတယ်တဲ့မိုက်ခရိုဝေ့ဗ်ထဲမှာငပိရေနွေးလို့တဲ့ အဲ့ဒါအနတ်ထလာတော့လေဘာမှမနေနိုင်ဘူးနော်အကုန်လုံးပြောင်းသွားကြတယ်လူဖြူတွေကအဲ့တော့ဟိုခန္ဓာကိုယ်မှာအနတ်အရတာအထီးအတွေ့ဆိုတဲ့အာယုံ၅ပါးရှိတယ်ဒီစိတ်ထဲမှာကျတော့လေအပိုင်း၃ပါးရှိပြန်တယ်အတိစိတ်ခံစားစိတ်စံတာစိတ်ဆိုပြီးအပိုင်း၃ပါးရှိတယ်ဝိညာဉ်ထဲမှာလည်းအပိုင်း၃ပါးရှိတယ်နံပါတ်1အော်တပ္ပစိတ်ဆိုတာရှိတယ်ဝိညာဉ်ထဲမှာ အဲ့ဒီဝိညာဉ်ကအော်တပ္ပစိတ်ကတည်တယ်နံပါတ်2အလိုလိုတည်ခြင်းဆိုတာရှိတယ်နံပါတ်3မေတ္တာဟာယဖွဲ့နိုင်တဲ့အစိတ်အပိုင်းရှိတယ်အဲ့တော့လူကအပြစ်မကျဆင်းခင်မှာအပြစ်ထဲကိုမရောက်ခင်မှာလူကသူ့ကိုဖန်ဆင်းတဲ့ဖယားဘယ်သူလဲဆိုတော့ကိုအာဒမ်နဲ့ဧဝါကောင်းကောင်းသိတယ် အဲ့ဒီအတွက်ကြောင့်မို့လို့သူကညနေတိုင်းမှာဘသူနဲ့မိထာယဖွဲ့တယ်ဆိုဖယားနဲ့မိထာယဖွဲ့တယ်လူကအပြစ်မကျဆင်းခင်မှာ
Tapi macam apa yang lupa ini nak bayi mah? Payah ni asal dia bini nak bayi mah? Ini lu tema ni. Aku mulai dari luda alu yang tema. Alu alu ti cincur asih deh. Ini luda ini luda ini. Lumiu dah matui matui me. Nenek ni ada matui matui me. Tapi tu wenyen tema kanzan ni ada terkuga. Payah sudah asih deh. Alu alu ti no. Tapi orang luda ini betul ko syarat esen. Payah ko. Ludain payah ko syarik hama, tapi pay payah ga payah si payah mana leh soal luar mesti naik no. Tapi payah si mana? Payah si ye soal ludain tigo, atau yang wujud tema tini ya, tapi pay payah ga asal leh soal, eri pun biasa alinga wujud tema amount pide tu jang, mami naik no payah ko, lu wujud mesti kan dua lah. Macam tu, payah aku mesti naik mu. Payah sih mana di tema alulu, tini deh. Macam ni, lu ni kan, ini payah sih ni so alulu tini deh kama. Tu tema nado ku, mesti haya. Pujian so lah sih, tu jang tu kali. Ini payah ni jinni pounting je nih. Tapi be payah ni jinni pounting yang mesti deh kama, kebama pada dia bola. Macam ni, lu ni kali. Payah ni adu sih je nih, tu jang di mana baju, nyaju, hala. เช่นไรสองท่าอะไรต่างกันพี่อ่ะแต่ตู้พี่อ่ะคริยานี่เลยเล่าว่าก็แต่เรื่องเช็คสวยบิดาเช็คชานี่ละพระเจ้าเลยส่วนตัวพี่อาศัยเลยส่วนตีเลยแต่ไม่เอริพี่อ่ะเนี่ยยินนี่เนี่ยเจเน่แต่ไม่เบพี่อ่ะก็อาศัยเลยส่วนบัดดูมาไม่ตีหรอกพระเจ้าบัดดูมาพี่อ่ะก็ไม่ชาติดอก กูรู้เช่นเนี่ยกูยังขันซ้ำกูยังตัวเองเนี่ยเป็นลูกยังลูกเนี่ยงาตัวเราฮะกูแล้วเนาะอดีตที่ไล่ตัวจ่าดีพี่แล้วเลยจ่าแล้วเลยล่ะถ้าเราเนาะพยายามเชื่อมาเลยไม่สบีลูกเดียวก็เนาะพยายามคู่เตะลูกเดียวก็เนาะพยายามคู่เตะเนี่ยกบามาพยายามเอาเมียมาสอบเชื่อแล้วกบามาบ้านเดียวเอาเมียมาสอบเชื่อแล้วป้าเจ้าเนี่ยลูกวิญญาณเทมาอัลลูลูตีเช่นสุดเส้นสีเลย ลูกวิญญาณเทมาเอริพยานเนี่ยสัตว์ตัวเช่นเนี่ยไม่ต่างหายาสุดเลยอายุสิ่งเลยเอริข้ามาเอริวิญญาณเลยพยานเนี่ยเก่งตัวนั่นหมายถึงเอริวิญญาณพยานเนี่ยเก่งบีร์ออกมวยพอนละเลยนั่นหมายถึงลูกาเลยอภิจารณ์ตียาเลยขันดาตเล่ตียาเลย วุ่นยันเตวุ่นยันเตน่ะมวยอะไรขนาดนี้เตี้ยเตี้ยเลยนั่นหมายถึงเอริวุ่นยันเตจิ้นพยานเนี่ยเสพยาเก่งกว่าจิ้นอภิเดือดเลยอักขาสุดเลยตุเตียเตจิ้นทุเรศทารังเงี้ยมาเลยลูกอ่ะทับบีเตียเอาไหมโลกามาเลยเบพยานก็อัศเลยกูเกเรพยานเบพยานเลยสุดละไม่ตียงเดียวมั้งก็ตีด้วยยังไงเบ เงี้ยเว้ตัวยามาเอริลูกะวุ่นยันตีเลยขันดาตีเลยน้าสูงชาวร่างเงี้ยมาบาลูกะชาวร่างปั่นลงตียามลูกะลีลูกะลีอะคุดาเดี๋ยวเราเยสุกะอุ้มมาตะคุบเดียร์เลยแต่เทียนเนี่ยล่าสุดเลยแต่เทียนเนี่ยแต่เทียนก็แต่ตาชันดาแต่อาชันดาจวยวะ ลาสรูจ้ารอตัวก็เสียงลงลงแต่เทสบวยบวชจ้าเรศนุสบ่าวเลี้ยงไว้ดูสายตัวตะโกนลงเลยอันนั้นเนี่ยพี่คุยตะโกนเลยล่าเย็นนี่นะแต่ยัดตีตัวเลยข้ามาแต่เทียนลาสรูอันนี้อยากคุยตัวเลยแต่เทียก็เมื่อนานเองก็อยากตัวเลยลาสรูก็โฮอับราฮิมก็อยากตัวเลยแต่เมื่อเทียก็ชัดเจนไหม เอริมรณะเนี่ยไงเอริอับราฮิมคนสุดที่อัลลอฮ์เวรจะเอาจิตคุ้มสิเดเร่แต่เมื่อเช้าเช้าเมื่อตีตัวบีโนลูกาตีตัวบีตีตัวเองน่าไปมาเลยเป็นลูมาสอายุนี่สิเดเร่ลูดาตีตัวละเสกขันซามุสิเดเร่ลูดาตีตัวละอัติยันสิเดเร่ลูดาตีตัวละสันดาลีสมบัติเดสิเดเร่เนาะ ไอ้ที่เธอยังตีตัวเบี้ยนน่าไปมาเฮ้ยนี่ลาสรูมเขาบุล่ะเขาเด้อเลยจีแต่เราอันเราเวรเจ้าจีชาท่าด่าเต่ามาแต่เธอยังอันนี้อายุเป็นเล่าเก่าเดเลยสวย
Di loka ma atu itu aneh sih, hobi lantai so memiara bu. Hola, awe mo ani mo sih deh. Temelun, ti itu api enak bu ema. Cuma pembiar cina, wenye ye ami ayung ali. Ti itu api ye thora kalama mesir bu mutenek. Boyu tau ma, tu cahmu sih deh no. Alon sih deh, alon sih deh. Cecil me, hey, ngati pule, ngaku jadi selau cabe. Kanzamu sih lah, kanzamu sih eno. Aji ngak kanzam ta teh, teh tu api deh, nau bayi mak kanzamu apa boleh dah, puni di deh. Tadi makau, ngaku kenali lu lokat itu tu aja nih. Baca orang itu ngaji gule, ngalu bayar, payah gue mati bayar. Aku jadi lokat jadi mak sumai ni deh umeh. Nak kenal itu aja nih. Tuh mah sombong je sih dila. Sih lah. Sih deh no. Ngah aja nih. Sandar sih lah. Sih deh. Sandar sih. Sombong je sih deh. Lautan muri sih deh. Nampak sih lah. Tuh teh nampak ya deh. Ngah lo mampir bu. Ngah tua biar aja nih. Tapi nampak ni nampak. Sih deh. Tapi nampak ni luar nampak sih deh. Ini nampak, tetapi apa pula? Oh, tu kuku, lengan, lobi, mata ini nampak ni. Yujong meja pula kan zabu la. Ngaji kiri le, ngaji orang lola ya, mah, hola, kan zabu la. Tapi nampak pula ni la le, jembat dah out. Tapi nampak sahaja, hola, pula. Tapi lo mah thauran oh, ini tu iya. Mila orang apa pula ni? Ini nampak seni kau tu tu tole kaya kah ni bi. Mila orang apa pula ni? Boom te, ni mana? Adi ngaji he ma, adi mana nengah mi ain he ma, tetehkan ni ada kama. Mi pula kat aku di he ma, jin pula kat temu, mi pula kat temu di he ma, nongda jari dah temu. Tu ye ati ma tu, si kele tu ye bawa aku piang piang leje naga temu, di ma sanda pau miao miao suane, mana nengah ma tu ni ada. Tak cuma pione, mie pula ma pione. Eh, di sana belang surane, kita teri kita tu kanzani ya bi. Eh, lo, edi, cincinnya, edi cincinnya, alu, berdu jau, kita tuan dale sura. Pertama, Adam, siu sura lu Adam di atas cincido tadua si. Lu dai. Eri lanjut sama bersih deh. Tengah tema ni, kuna biar deh. Kuna jono jaga bi, piano gubat do. Tengah belau kau na lulu, tengah belau ber. Acin tila, bahasa dia belau ber lulu, mesui. Tengah piano asam mesiu. Eri piano asam mesiu dia, piano asam di tema maya deh. Tengah lulu sahun deh, bahasa dia alun ni piano mesai. Piano tiba mesiu. Tapi jangan pertama sahun do Adam ye. Jenjen amikan nama tham ke jenjau terlakar lomha adi ye suju gua kaya le mesui secha tengah ye tua gua tua ama. Baca le, pertama Adam ye nama tham jenjau, pertama Adam ye muse jau, terima Adam ye muse adi nasu tua lai de terjen muse ga lu dekat hego jau tua la, lu dekat hego jau tua la. Lu dekat hego yau tua kah? Ini yau tua ni luga, tem bahvel lulu, bahvel lulu. Kecil macam lain. English segam bebio, Jepun segam bebio, Taiwan segam bebio. Kecil ngah kecil me. Bahasa gama macam bebio ni le, kecil me. Tanya bule, pihgu pih ni dah dah, pihjengu bebio dah, pihjeng me. Pertama ada me segam nama tahu jinjo pih lari ayaga, apa dia tahu? Pih lari ayaga apa dia tahu? Tajam, Adi Adam ye, Miu, jenjen amik nak kan kira Miu tegar ni deh, terlu, melayu, mui panjang ni yau lah deh. Jono tajen, dikecil lu Miu tegar ni terbu sini, ba malu lu melayu, jono belau nyenye, yau bau ni lah, hola, ma bau le, kecil ma be, nyenye aku melayu, tak ku bersih deh. Kecil mewah itu ada tuan ye, tapi jenat mewah yar. Hola,
ऐ रा बच्चमा आदम ठेगाने ते लुच्चे ये ते बादा ते या ते चोजा मुने मिया बु ऐ री चेंजिंग ना ये को तो हमें म्यूसे ठेगाने ते ठोचे तम युवेशी ते ते या में ताजाऊले यीशु का तलोगा लो तो अते खामु लारे खामा ते ये चेंजिंग आमिंगला खाया में जीसु भी वाले सुबा गबाम बती मिशिमी नारुगो ခရစ်တော်၌ရွေးကောက်ခွဲခန့်တော်မူသည်နှင့်အညီကဗာမရှိသေးဘူးယေရှုရောက်လာတဲ့အခါမှာတင်းရဲ့ချိန်ချင်းခံရမယ်တင်းရဲ့ဝိညာဉ်တင်းရဲ့ဖြစ်ခြင်းအားလုံးကိုဖျက်ရကားလေယေရှုထဲမှာထည့်ပလိုက်တာအာမင်အာမင်တင်းကိုယေရှုထဲမှာထည့်လိုက်ပြီးတော့အဲ့ဒီယေရှုကိုလက်ဝါးကားတိုင်မှာတင်းတပ်ပလိုက်တာယေရှုတည်တဲ့နေ့ဟာတင်းတည်တဲ့နေ့ပဲအာမင် တခါခါမှာကျွန်တော်တို့ကလေယေရှုကိုလေလက်ဝါးကားတိုင်မှာလက်ဝါးကားတိုင်ကိုကြည့်တဲ့ခါမှာယေရှုတနာပါတယ်တည်သွားရှာတယ်ငါအတွက်တင်ကကြံနေတာကိုအပြစ်မှာတကယ်တော့ကားတိုင်ဒီယေရှုတည်တဲ့နေရာမဟုတ်ဘူးယေရှုနဲ့ထပ်တူထပ်မြတ်တင်တည်တဲ့နေရာဖြစ်တယ်အာမင်အဲ့ဒီတည်ခြင်းထဲကနေမှဖျားခင်နိုင်ငံတော်တင်ဝင်လို့ရတယ်အာမင်တည်ခြင်းမရှိဘဲနဲ့ No အမျိုးတစ်ခုတည်းကိုတင်ပြောင်းလို့မရဘူးတင်ဘာသာစူးစမ်းမှုတင်ရဲ့လောက်ဆောင်မှုနဲ့တင်ပြောင်းလို့မရဘူးဒါကြောင့်တင်လောကကိုမလာခင်ကတည်းကနေဖျားဟာယေရှုခရစ်ထဲမှာတင်ဖြစ်လာမယ်တင်ကိုယေရှုထဲမှာထည့်ပြီးတော့လောကကတည်းမှာလုခဲနေပေါင်း1000ကျော်တည်းနဲ့ယေရှုထဲမှာတင်ကိုတင်တက်လိုက်ပြီးပြီအာမင်အာမင်တာဟာဖျားတင်အတွက်လုတ်ပေးထားတဲ့တစ်ခုဒီတော့ထမြောက်ရလမ်းဖြစ်တယ်အာမင်တစ်ခုဒီတော့
go tap it that like me, Missy. Amen. Then Labacale, they be then. Then Lacale, they be. Then Yongle, they there. Majongle, they there, Missy. But then I move Pialo Tabia. Amen. And I will Jesus all call. Amen. Young no bidam hobu, then my young king, and then a tent of Pialo Tabira. Amen. To no Piate come yet. Amen. Eddie, change it, I'm you, I'm Mingala, I'm you. Naye, Toyame, I'm you, Tegani, Bada Tayaga Makebu. Louis Josa, Ginger Muga Makebu. Ye should create him a thing or tape it that like chins with it. A te can gent a mu nebe thing of Piake. Amen. Yeshu tere neha te winyin Yeshu ne du siin kanyare ne pire Dade magao Yeshu ne du da jore Daga ten su baso Yeshu te ma Payaga ten go tebi ma Yeshu go lawa kata ma Dade neha Padu ba tere ne le Tene a chanou ba tere ne be Chanou do moho bu no Chanou do suen ten chan doa ome จนุอาเมนอาเมนตุนญาผิดตัวมาจนุโดสวยยีชูเตยเนี่ยฮะตินเตยเนี่ยอะจนุเตยเนี่ยผิดอาเมนอาเมนเออแล้วยีชูเนี่ยตุตะโจดิที่แท้มาที่สบเป็นแท้ทายดิจ้างสาอุบบามาเว้ปิ๊ดๆดิสบเป็นปาตัวอะไม่ปုံเนี่ยแท้ๆจ้างสาอุบแท้มาบาปาตัวเลยสบเป็นปาตัวเลยยีชูแท้มาติ้งโกแท้ไปแล้วเปล่ากระเนี่ยยีชูเตยเลย ดินเตยเยชูตะโจได้คํามาแล้วติ้นป่าเลยอาเมนพรีซอลอาเมนตะโจบิต้องแย่เหมี่ยวเนี่ยရှင်เปลี่ยนทําเหมี่ยวตัวได้คํามาติ้นดิพยานายงานดอแท้มาอัตติมวยพาชิงขายาเลยพรีซอลฮาเลลูยาอาเมนพระเจ้านี่ยอติดสนิทแท้มาจําไม่ตะใบกูเยซูเปียจนเราไล่ก็ไล่สุไปบาโทตารุมูกาลูမျိုးเนี่ยสัตสั่นโดพွားโดตามะหุ เมทงตาวาดาอาภิพွားโดตามะหุลูอโลเลพွားโดตามะหุพยาพွားโดมูโดตาผิดติอาเมนพยาโกไดตุနိုင်ငံแท้มาตุโกไดพွားလိုက်တာปฐมอาดัมแท้ก็နေပြီးတော့เตจင်းแท้ก็ถွက်လာပြီးတော့ดุติยะอาดัมอาภิตินติพยาရဲ့နိုင်ငံတော်แท้มามวยพွားလာတယ် Amen. Payaya nanga a lin nanga tego. Then lumio ga pwaram hobu. Mesue. Then lumio pwaroda. Moho, moho.
Then Lumio Yema, she did it, so not in the Batama Adama, but she did it. Naru Chin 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 Suya. Naru Kayan Chin Chin Suya. Naru Kachin Chin Chin Suya. Then the Batama Adame, Pyom in it. They eat him, but she did it. A good paya pwada taha. Lum yoga pwada. Mahobu paya go and pwada it up here. Praise the Lord. Mr. Edel, then the Boba would win, no? Payaga, I could do Nang and Tema do go there, Pwalida. Pwayon de Macabu. The Yoto. General Jesus, you general Lawa Lice will be bar. Piagin, Pip was it on Mudo to Midiga? Do Snake on the Puta? Achamuga? Totu Night? Music, Odi? Tiliashi? Amen. Amen. Hey, the piano can pick one zero two tema. Two tonight. Music or dealership. But do music, the dealer. Payan music today. Amen. Then the piano and don't have my way watching. Can ya be so you? Then tema. As you got then tema, she and music and not so your music. As you know what, then tema, she but tema, I don't know. Changing can ya the music. Tell me, I could then tell my shit at music. Then go get talk that payadi. Then tell my do music, but tape it like that. Amen. I did pwa like that. Pwa yo makabu. Do music, but tape happy. That's how I could then look at my thing. Then tell my shit at music. Payad music today. Then tell my shit at music. Payad music. Then tell my shit at the border bar. Payad the border bar. Ada go the pump jammy, lumio ye, bada ye lego. Then be a matene. Amen. Then low yam and nanga yeswe, payay nanga dobet and low yama. Then low yam and lumioga, yonchi do so that crypto at lumio bet and low yama. Amen. A tweet on a sassine, but tama adanga lare, lumio ye, but tama adanga lare, bada ye. Then name a sign of who? Then sign up, payar can nanga dobe sign. Amen. That's only D tema, then chain to abi, then piang to abi, then go to diela. That's the Macabu. Dijansa temali, payagali. Then badule, then be tego, piang le, dwadle, surago, payaga tingo, a tasty pibia, hara chansa today. Ajo, Galati kanji. Lead him up. Jesus, you don't know what I saw. Toro, they know the. Tapsi don't jump. Abba, a pa who? Koromuro, tado, eat. Winning doggo. They know send long tato. Pianke say, look domu eat. Amen. Then tema, any payay music, though, she on the Macau, any champion, Tamil, or the crypto, ye winning, dad, or ye winning, but then tema, she needed. Makes me think your pitching the cool money. Payay the board about what? Payay winning, dad, or ye winning, payay music, and a thing at that of paya as I do like them, Missy. Then tema, paya look at it, Yagali. As you know, I loot him and not so music she did. As you know, I loot him and not so a change she did. As you know, I loot him and teaching the yabba she did. Then I edit teaching the yard, changing the yard. Manaya music alone, God, I'm a song that's a bit of. Payay Nang and Dorema, I could think of Payay music, Payay Winnie, Payago, that day, Tama came when it. Then go then, but do less at the Dibu Lure. Manajan of your day. Mimi Coco, Mimi Tido say, Jilin Jin after the cow. Go Badule, Mimi Badule. Then Jilin Yella. Then Badule, then go then, teach her deal. Then bear a tango, Piauli Chin Kayare, Luta, Chitless, or then deal. Then Tama Lum Hobu. Paya music, Paya the border bar one at the Panzi Kayare, Lutipede. Amen. That's only, but Tama Adan up here. But Tama Adan ha. Attention, though, that was pit. Paya, the Jansaga, she ties a galoa day gone. But Tama Adan got it. Attention, though, that was pit.
Deme no song do Adamu ga atet shinze tat do winyin. Aku tin che ma la bi kain wun ni de khrit do di atet go shinze tat de winyin phit de. Amen. Atet shin da ne shin tat da ne ma tu bu no. Ta chaw loka ma lu de atet shin la. Shin ni la. Ma shin tat bu dai me. စကားပြောလားပြောတယ်မပြောတတ်တော့ပြန်လာပြီလားဆိုတော့ကိုလည်းလာပြန်ပြီလားမေးလို့မေးဟဟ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 ဟ
ြင်တာပိုကောင်းမယ်လှုပ်တော့လှုပ်လားလှုပ်တယ်လှုပ်တာနဲ့လှုပ်တတ်တာနဲ့မတူဘူးတော့လောကမှာသင်ရှင်တာနဲ့ရှင်တတ်တာဒါနဲ့ခရစ်တော်ရဲ့ဝိညာဉ်ကိုရတဲ့သူကအဲဒီခရစ်တော်ကအသက်ကိုရှင်စေတတ်တော်ဝိညာဉ်ဖြစ်တယ်အာမင်အာမင်လောကမှာအချိုးအကွက်အနေအမြင့်တိတ်များတယ်မိတ်ဆွေအဲဒီအချိုးအကွက်အနေအမြင့်ပရက်ရှာပေါင်းများစွာအထက်မှာသင်ရှင်တတ်ဖို့ဆိုတာသင်ထဲမှာရှိတဲ့ခရစ်တော်နဲ့သင်ရှင်မရမယ်မိတ်ဆွေသင်ရဲ့အုံနောက်သင်ရဲ့အသွေးသင်ရဲ့အကြံစီသင်ရဲ့စိတ်အားကြီးခြင်းသင်ရဲ့ဆုံးဖြတ်ချက်ကအသက်ရှင်တာပဲရှိမယ်မရှင်တတ်ဘူးရှင်တော့ရှင်နေမတတ်နိုင်ဘူးရှင်နေရတာလေမတတ်နိုင်ဘူးလုံနေရတာမတတ်နိုင်ဘူးတွားနေရတာဒါပေမဲ့ရှင်တတ်တာကြတော့အဲ့လိုမဟုတ်တော့ဘူးအာမင်ရှင်တတ်တာအဲ့ဒါမဟုတ်တော့ဘူးတကယ်တော့ဒါဝိကသူဘယင်ဖြစ်ပြီးတဲ့နောက်ပိုင်းမှာသူသားအဘရှလုံကတစ်ဖက်မှာထီနန်လူဖို့စဉ်းစားတဲ့အခါမှာအဲ့ဒီအဘရှလုံကလူစုပြီးတော့နန်းတော်ကိုခြစ်တက်လာပြီးဆိုတဲ့ဒင်းကိုသူကြားတဲ့အခါမှာသူကထွက်ပြေးသွားတယ်။ဒါဝိကလေထွက်ပြေးသွားတယ်။တကယ်တော့သူကလောလောဆယ်ဘယင်ပဲ။သူ့မှာစီဦးစီချုပ်တွေရှိတယ်။သူ့မှာစစ်သူကြီးတွေရှိတယ်။သူ့မှာအင်အားရှိတယ်။ဒါပေမဲ့သူကလေသူ့သားနဲ့စစ်ပွဲမဖြစ်ချင်တဲ့တော့သူကနန်းတော်ကနေထွက်ပြေးသွားတာ။ထွက်ပြေးပြီးတနေရာကိုရောက်တဲ့အခါမှာမြို့တစ်မြို့ကိုရောက်တဲ့အခါမှာဒီအဖြစ်ပြက်ကိုကြည့်တဲ့အခါမှာဒီအချိန်မှာဒါဝိဒ်အားစိတ်ညစ်မှာပဲတစ်ဖက်ကပြန်တိုက်ရင်လည်းသူ့သားမတိုက်ပြန်ရင်လည်းသူကအဆက်ကွဲအကျိုးနဲ့ဖြစ်ပြန်ရောအဲ့ဒီအခါမှာ तू မစင်စားတတ်ဘူး तू ဒါမဲ့ तू ဟာအသက်ရှင်တတ်တော့ तू ဖြစ်တယ်ဒါဝိဒ်ကလေဖျားနဲ့တွားတဲ့လူအသက်ရှင်တတ်တယ်အဲ့ဒီအခါမှာဒါဝိဒ်ကမြို့တစ်မြို့ကိုရောက်သွားတဲ့အခါမှာရှိမိဆိုတဲ့လူကလေရှိမိဆိုတဲ့လူကဝိကိုချက်ချင်းတွေ့တာနဲ့ဟာရှောလူရဲ့နိုင်ငံကိုလူယူသွားတဲ့အတ္တမလူဒါမဲ့ဒါဝိတယောက်တည်းထွက်ပြေးနေတာမဟုတ်အဲ့ဒီအချိန်မှာဒါဝိဘေးနားမှာစစ်သူကြီးတွေပါတယ်အဲ့လူကမကြောက်ဘူးနော်ခတ်တီတီတွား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 အတ္တမလူဘယင်ကိုကြိတ်နေတာဘယင်ကိုအကြည့်အကျအရှက်ခွဲနေတာသူ့ဘေးနားလူကလေမခံနိုင်ဘူးကိုတော့တစ်ချက်ပဲခွင့်ပေးတစ်ချက်ပဲထိုးမဲ့တည်သွားစေရမယ်မလုံနဲ့မလုံနဲ့ဒီအချိန်မှာဒါဝိဒ်ကိုအဲ့ဒါလို့អော်ပါလို့ဖះမာကောင်းမာထားပါလိမ့်မယ်ဒါဝိဒ်လောကမှာအသက်ရှင်တဲ့ခါမှာအသက်ရှင်တတ်တယ်အာမင်အသက်ပဲရှင်နေတယ်ဆိုရင်တော့ငါစိတ်ကြီးနေတာဖြုတ်ပလိုက်အကောင်ဆွဲပလိုက်ဒီကောင်လုံးမဟုတ်လားဟုတ်လားအသက်တော့အသက်ရှင်နေလူဆိုငါတော့မှဒီမှာပြဿနာဒုက္ခရောက်နေဒီကောင်ရှုပ်ပါလေကွာဆွဲပလိုက်မျက်စိတစ်ချက်မြင်ပြလိုက်ပါဆွဲပလိုက်ပါဘယင်နဲ့ဘယင်နဲ့သူဘယင်လေးအာနာရှိရလေစစ်သူကြီးရရှိရလေဒါမဲ့ရှင်တတ်တဲ့အခါမှာဒါဘသူလုံနေတယ်လဲသူကောင်းကောင်းသဘောပေါက်တယ်အာမင်ဖခင်ငါကိုပြုတ်ပြင်နေတာဒီအချိန်မှာရှိမိကိုဖခင်မာထားတာဖြစ်ပါလိမ့်မယ်တဲ့သူ့နှလုံးသားသူ့နှလုံးသားအာမင်ရှင်တတ်တာနဲ့ရှင်နာမတူဘူးမိတ်ဆွေတင်ရှင်နေရလားတင်ရှင်တတ်နေရလားတင်ကိုတင်စဉ်းစားဖို့လိုရနော်အာမင်တင်ရှင်နေရမယ်ဆိုရင်တော့ရောက်လာတဲ့ဒုက္ခတင့်အတွက်နတ်ဆွေကြုတ်ခွင်းဖြစ်သွားလိမ့်မယ်အကေစင်စင်မုံဆွေရဲ့ကြုတ်ခွင်းနတ်ဆွေရဲ့ကြုတ်ခွင်းကြုတ်ခွင်းနေအများကြီးရနော်လောကမှာအာမင်ကြုတ်ခွင်းနေအများကြီးမမြင်နိုင်ဘူး
ဒါပေမဲ့အဲ့ဒီကြော့ကွင်းတဲ့ကိုထိုးဖွင့်ပြီးမြင်နိုင်တာဟာအဲ့ဒီယေရှုကိုရှင်ပြန်ထမြောက်စေတဲ့ခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်။ဒါကြောင့်နေတိုင်းတဲ့အဲ့ဒီရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့ဝိညာဉ်နဲ့တင့်ထဲမှာကိန်းမွတ်နေတာ။ဒါကြောင့်နေတိုင်းတဲ့အဲ့ဒီရှင်ပြန်ထမြောက်တဲ့ခရစ်တော်ရဲ့ဝိညာဉ်နဲ့တင့်အတမ်းရှင်လို့မရဘူး။ငါနဲ့ကွာလေတင်
နည်းနည်းလေးကွာရင်မရတော့ဆိုပါစို့ဒီမိုက်နည်းနည်းလေးကွာသွားကြည့်ဒီထက်မှလက်စစ်ရှိလားဆိုရှိတယ်တမ်းမဲ့ကွာသွားကြည့် connection ပြတ်သွားကြည့်ဒီထဲမှာဘာမှစီးဝင်ခြင်းမရှိလားတော့ဒီထက်ကပါဝါမရှိရင်ဒီမိုက်ကလွင့်ပြစ်ဖို့ပဲရှိတယ်ပါမသုံးလုံးဒါကြောင့်ငါနဲ့တင်းတို့ဒီကွာလို့မရအောင်မရဘင်းတို့ကွာရင်ဘာမှမတတ်တယ်မဲ့အခုလူတွေကဆူတောင်းပြီးဒိုးနေတာပဲဟုတ်လားချနေတာပဲဖះဘာပြောတယ်လဲမသိဆူတောင်းလိုက်ပြီပဲဆူတော့တောင်းလိုက်တယ်ပြင်ကိုလှုပ်ချင်ကိုလှုပ်တာဘာကြောင့်ငါနဲ့ကွာလင်းအဘယ်အမှုကမြမိတ်ဆွေတင်းမတတ်နိုင်ဘူးနော်ဒါကြောင့်ဖះကပြောတာတင်းဖះနဲ့သာကွာနေတဲ့အသက်ရှင်တာပဲဖြစ်နေမှာမိတ်ဆွေအသက်ရှင်နေယုံကလေးယက်တီနေယုံလေးခန္ဓာတက်နဲ့ဝိညာဉ်မကင်းကွာယုံတမယ်ပဲတင်ရှိမယ်တင်ရှင်တတ်မှာမဟုတ်ဘူးဖះအသက်ကိုအသက်ရှင်စေတတ်တော်သူဖြစ်စေခြင်းတယ်အာမင်ဟာလေလုယအသက်ရှင်စေတတ်တော်သူဖြစ်စေခြင်းတယ်ဒါကြောင့်ပထမအာဒံကလေအသက်ရှင်တော်တတဝါတဲ့ပထမအာဒံကအသက်ရှင်တာပဲရှိတယ်နောက်ဆုံးအာဒံမူကအသက်ရှင်စေတတ်တော်အာမင်အာမင်တင်ဒီအသက်ရှင်တာပဲဆိုရင်တော့လူဟောင်းစင်းပဲရှိသေးတယ်မိတ်ဆွေယက်တီနေယုံလေးပဲရှိသေးတယ်အသက်ရှင်နေယုံလေးပဲရှိသေးတယ်အခုအသက်ရှင်နေရလေဒါပဲဒီအပြစ်ကိုမနိုင်ဘူးနတ်ဆွေလက်ကွက်ကိုတင်မနိုင်ဘူးကြောက်ကွင်းတွေကိုတင်မမြင်နိုင်ဘူးဖျားဘာလောက်တယ်လဲတင်မမြင်ဘူးဒါဝိကအသက်ရှင်တတ်တဲ့အခါမှာဒီပြဿနာနောက်ွယ်မှာဖျားဘာလောက်တယ်လဲသူကောင်းကောင်းမြင်နေတယ်အဲ့ဒါအသက်ရှင်စေတတ်တာဒီလူကိုသူမမြင်ဘူးဒီလူရဲ့နောက်ွယ်မှာရှိတဲ့ဝိညာဉ်အရာကိုဒါဝိကောင်းကောင်းသဘောပေါက်တယ်အာမင်အာမင်ဒါဝိကောင်းကောင်းသဘောပေါက်တယ်ကြည့်လိုက်ရင်တော့ခံစားလို့မရဘူး။ဒါပေမဲ့အဲ့ဒီနောက်ွယ်မှာဖျားတုတ်တမှုသူခံယူတတ်တယ်။အဲ့တော့တဲတော်ကအဲ့ဒီရွှေအိမ်တော်ကိုဖုံးထားတဲ့အပေါ်ဆုံးကအဲ့ဒီအမိုးကလေသူကဆွဲဆောင်မှုမရှိဘူး။အမဲအောင်မမွဲကြီးသူကဆွဲဆောင်မှုကလာဟောလေတောက်ကြီးမရှိဘူး။မွဲမွဲကြီးအောင်ဖြစ်တယ်။အပြင်ကနေအပြင်ကနေအဲ့ဒီရွှေအိမ်တော်ကိုကြည့်တဲ့အခါမှာအထဲမှာတော့ရွှေဖြစ်ပေမဲ့အပေါ်ကအယောင်မွမွေးကြီးကသူ့ကိုမဆွဲဆောင်ဘူးဒါပေမဲ့အဲ့ဒီမွမွေးကြီးအထဲမှာရွှေကဲတော့လပ်ပခြင်းနေရှိတယ်အာမင်အာမင်ကြည့်လိုက်ရင်တော့ဆွဲဆောင်မှုမရှိဘူးနော်တင်ယေရှုကိုအပြင်ကနေကြည့်တော့တင်စိတ်ဝင်စားမှာမဟုတ်တခါလာလဲနှုတ်ကပတ်တော်တခါလာလဲခရစ်တော်တခါလာလဲတေးတော်တခါလာလဲနိုင်ငံတော်တခါလာလဲပါရရှေတခါလာလဲဒါတေးချတဲ့အပြစ်မှာပဲအဲ့ဒါအပြစ်လူပဲအဲ့ဒါအဲ့ဒီအနဲ့ရောင်မွမွေးကြီးထဲမှာရှင်တတ်သောဝိညာဉ်အမြင်နဲ့တင်ကြည့်ရင်အထဲမှာရွှေတွေအာမင်အာမင်တိတ်လာတယ်အထဲမှာအကုန်ရွှေနော်မိတ်ဆွေအကုန်ရွှေသူရှိမိကိုကြည့်လိုက်တဲ့အခါမှာမမွဲကြီးပါဒါပေမဲ့အဲ့အနောက်မှာရှိတဲ့ရွှေကိုသူကောင်းကောင်းသိတယ်အာမင်အာမင်ရှင်တတ်တော်သူဖြစ်ပါစေဖခင်တင့်ကိုအာမင်မဆပါစေနော်ဖခင်အာမင်တင့်လို့ချင်းမတင့်လို့ချင်းမလို့ချင်းမလို့ချင်းမကိုတော်အသက်ရှင်တတ်တော်သူဖြစ်ခြင်းပဲဒါကြောင့်ခရစ်တော်ရဲ့ဝိညာဉ်တော်ဟာအသက်ရှင်စေတတ်သောဝိညာဉ်အနေနဲ့တင့်ဝိညာဉ်ထမလာပေါင်းနေတယ်အသက်ရှင်စေတော်ဝိညာဉ်ကတင့်ထမအခုရှိနေတယ်အာမင်
အဲ့ဒီဝိညာဉ်ရဲ့လမ်းပြမှုကိုတင်နေ့တိုင်းလိုချင်တောင်းတဖို့လိုတယ်ဒါကြောင့်မို့တင့်တက်တာထဲမှာအရေးကြီးဆုံးကတင့်ရဲ့ဆုံးဖြတ်ချက်မဟုတ်ဘူးတင့်ရဲ့အသွေးမဟုတ်ဘူးတင့်ရဲ့ဆန္ဒမဟုတ်ဘူးအဲ့ဒီရဲ့အထဲမှာကိန့်ဝတ်နေတော်မူသောခရစ်တော်ရဲ့ဝိညာဉ်ဖြစ်တယ်အဲ့ဒီခရစ်တော်ရဲ့ဝိညာဉ်ကိုတင့်နေရာပေးလိုချင်တဲ့ဆန္ဒနဲ့တင့်နေ့တိုင်းမျက်မှောက်ပြုနေရင်အသက်ရှင်တတ်တော်သူဖြစ်လာတယ်အာမင်အရောက်တိုင်းဖျားကောင်းကြီးရှိပါစေအာမင်အာမင်အားလုံး